ลอบาพี่เนี่ยจ้ะญาติมาขยัดถ่าเนี่ยเลยขยัดมาสรอกดีตาดูโทรโลเลยนำเปียงนี่อายยาวาเลยนำเปียงนี่อ่ะตลอดซ้ํามาเลยตะบ้อจาวาเลยโทรเลยสรอกกูอ่ะม้วนแจ่นนี่นี่มุ่งแจ่นนี่สรอกกูวาทนาปาได้อะอย่ากูวาทนาปาสรอกดาตะบ้อจาเลยตะดูสรอกอนุปัญญาญาติมาฉิดเลยตะดูสรอกอะอย่าญาติมาฉิดแต่ตัวกูตะบ้อจาได้อะอย่าบาปုံโทมะเลยญาติมาหลุมิว crazy ปั้นปုံเลยเล็บยาปုံเลยญาติมาโหลามาเปียเนี่ยเฮามาโทအဲ့လိုမျိုးပေါ့နော်အခွေးပုံလေးတွေကြောင်ပုံလေးတွေဆိုတော့နည်းနည်းစဉ်းစားမယ်ဒါပေမဲ့အဲ့လိုမျိုး main ကလေးဆန်နဲ့တက်တူးတွေလည်းသဘောမကျဘူးယောက်ျားလေးဆန်နဲ့တက်တူးသဘောမကျဘူးတက်တူးဆိုတဲ့အရာကိုညီမကညီမဘဝမှာတမိုင်းတွင်တဲ့အရာကိုထိုးရတာကိုသဘောကျတာအဲ့လိုမျိုးပေါ့နော်အဲ့လိုဆိုတော့ညီမကညီမအတွက်ကညီမဘဝမှာအကောင်းဆုံးလူတဦးထဲမှာပါတယ်အဲ့ဒီအတွက်မမနာမည်ကိုရေးဆွဲခြင်းလို့တချို့ပြောကြတယ်အဟိုမဏီကိုဂုံပြူတာပေါ့နော်အဲတက်တူးထိုးမှဂုံပြူလို့ရတာလားမဟုတ်ဘူးရင်ထဲမှာလည်းဂုံပြူတယ်ကိုသဘောကြလို့ကို့အသားနာခံပြီးကို့ထိုးခဲ့တာပေါ့နော်အဲ့တော့ကို့ခံယူခြင်းနဲ့ကိုပါပဲရှင့်ဟုတ်အသားကျက်နေတယ်ရေးပြတယ်ဒီနေ့နာလေးနည်းနည်းကွာနေတယ်မပြပါဘူးယူကြိုက်ဖြစ်နေတယ်နည်းနည်းပေါ့နော်ဒီသူတင်ညာစောင်းနှစ်ပတ်လည်းဖြစ်တယ်ပြီးတော့လက်မောင်းကအနာအဖြစ်ဆုံးမယ်ဆိုတာလေဒီဂုံးမှလည်းညီမတစ်ချက်တော့ကာဗာလောက်ထားသေးတယ်ကုတ်ကတက်တူလေးကိုလည်းကုတ်ကတက်တူကကျက်သွားပြီတနေ့လည်းထိုးတာဆိုမယ်သူကတော့လက်မောင်းမှဆိုတော့အနာလည်းမကျက်သေးဘူးစောင်းနှစ်ပတ်လည်းဖြစ်တော့ပေါ့နော်အဲ့လိုတော့ရှိရဲ့ရှင့်ဟုတ်နှစ်နာရီနီနီလောက်တော့ကြာမယ်ထင်တယ်နာနိုင်နီးလောက်တော့ကြာရင်ဤတဲ့အမလေးအဲ့တော့မင်းကြီးကလေးဒါကြည့်ကြည့်ပါပဲပေါ့เนาะဒါကြည့်ကြည့်ပါဒီမိုင်းလေးခါကြာတော့ဒီမိုင်းလေးကိုဒါပါလေးကြီးကျိုးစစ်တာမျိုးလေးရတာရှိတယ်ပေါ့သူ့ရဲ့ရင်မင်းရတာလေးဟုတ်မင်းကြီးကတက်တူးမထိုးဘူးပြောတဲ့သူတွေထဲမှာပါတယ်မထိုးထိုးကျင်တောင်လူမမြင်တဲ့နေရာမှာထိုးပေါ့เนาะအဲ့လိုအမြင်နဲ့တိုက်တွန်းတယ်မင်းကြီးမင်းကြီးနာမည်ကိုထိုးမယ်ဆိုတော့မင်းကြီးကမသိဘူးဒါပေမဲ့တခြားပုံထပ်ထိုးမှဆိုလို့ပြောနေတာပေါ့เนาะအဲ့ဒီဂျားတွေကနေမှအဲ့ဒါကောက်ထိုးလိုက်တော့အဲ့နေရာစူမလို့ဖုံးစတာနေခဲ့တဲ့နေကောင်တော်တော်ခောင်းလို့တဲ့ကလေးပဲတဲ့ငါနာမည်ထိုးတယ်ဆိုတော့လည်းငါမှစုလို့မရဘူးတဲ့ခင်ရနာစိုးရဲဆိုအကျယ်ကြီးអော်ချလိုက်ညီမနာမည်ကိုလေလုံးဝ surprise ဖြစ်သွားတာပေါ့เนาะအဲ့လိုဆိုတော့မမဝမ်းသာရမမတော့ဝမ်းသာနေရပေါ့သူ့နာမည်လေးကိုထိုးလို့ပေါ့เนาะစလုံးနာမည်နဲ့ထိုးတာတွေလည်းမဟုတ်ဘူးတဲ့နေရပြီးတော့ super logo ကအကြီးကြီးလေးခေါင်းကလည်းအမဲဆိုတော့လေမနီစီကအာကိုရတဲ့အချက်တွေကအဓိကကမမကဆွဲရှိတယ်အလုံးလုံးလို့ရှိရင်တွတ်တယ်အလုံးလုံးတာကိုအခုဆိုရင်အခုပြီးအောင်လုပ်နိုင်တယ်ခတိတည်တယ်အခုညီမဒီ live sale လုပ်လို့ရှိရင်ဘယ်တော့မှနောက်မကျတာမနီကိုအတူတူလို့မနီရဲ့မမေလည်းတင်ပေးတယ်အလုပ်တစ်ခုဘယ်တော့မှနောက်မကျနိုင်ညီမကိုယ်တိုင်ကလည်းငငယ်တည်းကလေဒီအလုပ်ချင်းပြီဆိုရင်ကြံတဲ့အချိန်အိမ်မှာပေါ့နော်ပပပြနေနေမယ်ညီမအလုပ်သွားမယ်ပေါ့ဒီနေ့အချင်းသွားဆိုရမယ်တောင်ကိုသွားရမယ်အဲတောင်ကိုမနက်ခင်းစောစောထလာဒိုင်ဦးကနေတောင်ကိုမနက်9နာရီရောက်ဆိုညီမ7နာရီခွဲတည်းကရောက်နေပြီဟိုကကို့အလုပ်ချင်းတဲ့သူတွေတောင်မှတစ်ခါလေးနောက်ကျရင်နောက်ကျတတ်တယ်ညီမအဲ့လိုမျိုးဘယ်တော့မှအလုပ်ကိုနောက်မကျတတ်ဘူးဒါမနီနဲ့တူတဲ့အချက်တွေမနီစရာဒီတက်ပို့ပြီးတော့လေးလာကြရင်လည်းအများကြီးရှိပါသေးရဲ့ရှင်ဟုတ်မစင်စားလောလောဆယ်တော့မရှိဘူးလောလောဆယ်တော့မရှိဘူးလောလောဆယ်မှာအမှတ်တရဖြစ်တာပါလဲဆိုလို့ရှိရင်တခြားရတော့ဘာမှမရှိပါဘူးဒီတိုင်းပဲလက်တလောကဘာဖြစ်နေလဲဆိုညီမကခရက်ထားနေရလေခရက်မဆိုတော့ဒီတက်တူးထိုးလို့လည်းနာမည်ပြောင်နေအများကြီးရသွားတယ်နာမည်ပြောင်နေကတော်တော်ဆန်းပါတယ်သဘောကျပါတယ်ဟုတ်ဘာလို့ပြောတာဟောဘာလို့ပြောကြည့်လဲဘာမှတော့မပြောပါဘူးဟုတ်ဟုတ်ကဲ့ပါညီမကိုတတ်နိုင်တဲ့ဘက်ကအများကြီးစပုတ်ပေးနေတဲ့ဖန်နေကိုညီမအကျေစုများကြီးတင်ပါတယ်ညီမကိုအဝေးရနေပြီးတော့လည်းအမြဲတမ်းဖုန်းလေးတွေဆက်ပြီးတော့နှစ်သိမ့်ပေးတယ်ညီမရဲ့ပရိသတ်တွေလည်းကျေစုများကြီးတင်ပါတယ်ညီမဒီတမကလည်းအောင်မြင်အောင်ကြိုးစားနေပါတယ် live sale လုပ်တယ်ဆိုတာကလည်းကိုယ်တိုင်လည်းဝန်ထမ်းပါတယ်ညီမမှလည်းဝင်ဝင်ရမရှိဘူးဒီဝင်ဝင်ပဲရှိတဲ့အတွက်အလုပ်အပ်ပေးတဲ့အလုပ်ရှင်တွေလည်းရှိလို့ညီမထင်းထင်းဆားရတာပါမိဘကျေစုလည်းဆက်နိုင်တာပါလို့အဲ့တော့ live sale လုပ်တာကိုလည်းညီမကိုဒါအတတော်ပေါ့နော်အတိမခံနိုင်ရင်လည်းခဏတော့တည်ခံပေးပါအောင်လို့ညီမနောက်လည်းไซซี้ก็เลยลงตัวมาทะชินนี่แหละทบเอาหมดสิบาเลยญาติมาเอาไปบ่อ๋อเนาะสิบาสิบาสิ